ကိုဗစ် -19 ကာကွယ်ထိန်းချုပ်ရေးကာလမှုစိတ်ရောအလုံးယုံတွေလိုက်နိုင်ရမယ်စီကံအသစ်တွေကိုကျန်းမာရေးနဲ့အားကစားဝင်ကြီးဌာနကနေထပ်မံထုတ်ပြန်လိုက်ပါတယ်ဒီစီကံတွေမှာကိုဝင်ဆောင်မိခင်တွေအသက်50ကျော်အလုပ်သားတွေအတွက်လုပ်ငန်းရှင်တွေကလုပ်ငန်းခွင်အတွက်မှာလိုက်နာပြင်ဆင်ပေးရမယ့်အချက်တွေပါဝင်နေပါတယ်ဒီညွှန်ကြားချက်တွေကိုစိတ်ယုံတွေဘယ်လိုမျိုးလိုက်နာနေလဲဆိုတာကိုသတင်းယူနေတဲ့သတင်းတောက်စာကြီးကိုဆက်သွယ်မေးမြန်းကြည့်ပါရှင်ဟုတ်ကဲ့ပါစာကြည်ဒီကျန်းမာရေးဝန်ကြီးဌာနကအသစ်ထပ်ထုတ်ပြန်လိုက်တဲ့ဒီစိတ်ယုံလုံယုံလေးလိုင်းနိုင်ရမယ့်စီကံတွေရဲ့မှာဘာတွေပါလဲပေါ့နော်ဟုတ်ကဲ့ပါရှင်စိတ်ယုံအလုံယုံအလုံခွင်တွေပေါ့နော်အလုံဌာနတွေနဲ့ဒီစောက်လုံရေးလုပ်ငန်းခွင်တွေအတွက်ကိုတာကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကဒီလိုင်းနိုင်ရမယ့်စီကံချက် version အသစ်အနေနဲ့ပေါ့နော်ဇွန်လ26ရက်နေ့ကနေအသစ်ထပ်မံပြီးတော့ထုတ်ပြန်လိုက်တာဖြစ်ပါတယ်အဲ့ဒီမှာဆိုရင်အလုံရှင်အလုံသမားတွေလိုင်းနိုင်ရမယ့်အချက်တွေအထွေထွေအချက်တွေဆိုပြီးတော့စုစုပေါင်းအချက်ကြီးပေါင်း24ချက်နဲ့အချက်ငယ်ပေါင်းအချက်60လောက်ထိပါဝင်ပါတယ်ဒီချက်တွေမှာဆိုရင်အဓိကအားဖြင့်ပေါ့နော်နေအိမ်မှာအလုံးလုံးနိုင်တဲ့အလုံသမားတွေဆိုရင်နေအိမ်မှာပဲလုပ်ဖို့မဖြစ်မနေနေအိမ်ကနေပြီးတော့မှာပေါ့နော်လုပ်ငန်းခွင်တွေကိုဝင်ရမယ်ဆိုရင်လည်းဒါအလုံခွင်မှာတအုပ်နဲ့တူ6ပေခွာထားဖို့မျက်နှာချင်းဆိုင်ခိုင်းစေခြင်းတွေမပြုဖို့ပြီးရင်အဆိုင်နေနဲ့ခွဲပြီးတာဝန်ချထားဖို့ပေါ့နော်လုပ်ငန်းခွင်အတွင်းမှာလည်းနှာခေါင်းစည်းကိုမဖြစ်မနေတတ်ထားဖို့ရဲ့ပြီးတော့ဟိုပေါ့နော်ဘလို့အခြေအနေမျိုးတွေမှာ COVID-19 လူနာအဖြစ်သတ်မှတ်ခံရတယ်ဆိုတော့ဒီသတ်မှတ်ချက်တွေရဲ့ဒီလိုလူနာအဖြစ်သတ်မှတ်ခံရပြီဆိုရင်လည်းသက်ဆိုင်ရာကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကဒီပေါ့နော်ဒီသက်ဆိုင်ရာဌာနတွေမှာတွားပြီးတော့ဆေးကုသမှုတွေစစ်ဆေးမှုတွေခံယူဖို့ပေါ့နော်ဒီလိုအချက်တွေကိုလည်းပါဝင်ပါရရှင်ပြီးတော့ထပ်မံပြီးတော့ထပ်တိုးအချက်တွေအနေနဲ့ကိုယ်ဝန်ဆောင်မိခင်တွေအတွက်ပေါ့နော်အထူးသဖြင့်ကိုယ်ဝန်ဆောင်မိခင်တွေဆိုရင်အိမ်မှာပဲခိုင်းစေလို့ရမယ်လုပ်ငန်းခွင်မျိုးစားဆိုရင်အိမ်မှာပဲခိုင်းစေဖို့မဖြစ်မနေလုပ်ငန်းခွင်ကိုခေါ်ရမယ်ဆိုရင်လည်းဒါတစ်နေ့ပေါ့နော်အလုပ်ချိန်၄နာရီလောက်အနားပေးပြီးတော့ဒီတက်တောင့်တက်တာလုပ်ငန်းတွေကူးဆက်မလွယ်တဲ့လုပ်ငန်းတွေအနေရတွေမှာပဲခိုင်းစေဖို့ဆိုတဲ့အချက်တွေပေါ့နော်ဒီအချက်တွေကိုလည်းဒါထပ်တိုးထုတ်ပြန်ထားတာရှိပါတယ်အဲ့လိုပဲပေါ့နော်အသက်50ကျော်အထက်ရှိတဲ့ဝန်ထမ်းတွေနဲ့ပတ်သက်ပြီးတော့လည်းပေါ့နော်ဥပမာသူတို့မှာသွေးတိုးတွေစီးကျိုးတွေဒီသွေးကြိုယောဂတွေရှိခဲ့မယ်ဆိုရင်ဒီကျွမ်းကျင်တဲ့ဆရာဝန်တွေရဲ့ဆေးဝါးကုသမှုထောက်ခံချက်လက်မှတ်တွေပါမှတ်တာလေလုပ်ငန်းခွင်တွေကိုပြန်လည်ဝင်ရောက်ပြီးအလုပ်ခိုင်းစေခွင့်ပြုဖို့တွေရဲ့ပြီးတော့သူတို့ကိုလည်းပေါ့နော်ဒီကုသမှုနယ်ပါးနိုင်တဲ့နေရာတွေမှာထားပြီးတော့အလုပ်ခိုင်းစေခွင့်ပြုဖို့ဆိုတဲ့အချက်တွေအဲထပ်ပြီးတော့ပေါ့နော်လုပ်ငန်းခွင်တွေအနေနဲ့လုပ်ငန်းနေရာတစ်နေရာမှာအလုပ်သမား50ဦးထပ်ပဲပေါ့နော်ကျော်လွန်ပြီးတော့ဒါနေရာချထားခြင်းမပြုဖို့ဆိုတဲ့အချက်တွေပေါ့နော်ဒီအချက်တွေကိုအဓိကထပ်တိုးထုတ်ပြန်ထားတာတွေကိုတွေ့ရပါတယ်ရှင်ဟုတ်ကဲ့ပါဒီကျမရဲ့ဝန်ကြီးဌာနရဲ့ညွှန်ကြားချက်အပေါ်ဒီစိတ်ယုံအလုံးယုံနေတဲ့အလုံသမားတွေရဲ့လိုင်းနာဆောင်ရွက်မှုအခြေအနေကရောဘယ်လိုမျိုးရှိလဲရှင်ဟုတ်ကဲ့လိုင်းနာဆောင်ရွက်မှုအနေနဲ့ဆိုရင်တော့ဒါလုပ်ငန်းရှင်တွေအပိုင်းဆိုရင်တော့ဟိုပေါ့နော်ဒီ match တွေအလွန်လောက်ပေးနိုင်ခြင်းပေါ့နော်အခုချိန်ထိမရှိတာတွေကိုတွေ့ရပါတယ်ပြီးတော့ပေါ့နော်6ပေခွာပြီးတော့ထားတဲ့ထားနိုင်တဲ့မထားနိုင်တဲ့အခြေအနေတွေပေါ့နော်ဒါမျိုးတွေလည်းတွေ့ရပါတယ်ရှင်ချို့လုပ်ငန်းတွေဆိုရင်ပေါ့နော်လူအများကြီးအတွက်6ပေခွာဖို့မဖြစ်နိုင်တဲ့အနေအထားမျိုးတွေလည်းတွေ့ရတယ်လို့အဲတချို့လုပ်ငန်းရှင်တွေကြတော့လည်းဒီ ferry ကားတွေပေါ့နော် ferry ကားတွေဆိုအခုချိန်ထိပြတ်သိပ်ကျညံ့အောင်စီးနေရတဲ့အနေအထားမျိုးတွေပေါ့ဒီလိုဟာမျိုးတွေလည်းလက်ရှိချိန်ထိတွေ့နေရဆဲဖြစ်ပါတယ်အလုပ်သမားတွေရဲ့လိုင်းနာဖို့အပိုင်းဆိုရင်လည်းအလုပ်သမားတွေကတချို့လုပ်ငန်းရှင်တွေဆိုရင်ဒီကပေါ့နော်နှာခေါင်းစည်းပိတ်ဆတ် match တွေကိုလုပ်ငန်းဝင်တွေမှာဒီတပတ်တစ်ချိန်လို့တစ်လားတစ်ချိန်လို့ဒီလိုပေးတာတွေတော့ရှိတယ်။သို့တော့ match တက်တာတွေကလုပ်ငန်းခွင်ထဲမှာတော့တိတ်မတွေ့ရတဲ့အခြေအနေမျိုးတွေဖြစ်ပါတယ်။ပြီးတော့ပေါ့ ferry ကားတွေမှာဆိုရင်လည်းအပြန် ferry ကားတွေအပေါ်မှာ match တက်တာတွေလည်းအလွန်နည်းနည်းပပပဲတွေ့ရတဲ့အနေအထားမျိုးတွေဖြစ်ပါတယ်။ဒါကြောင့်မို့လို့ပေါ့နော်လိုင်းနာမှုအခြေအနေအရပြောရမယ်ဆိုရင်လုပ်ငန်းရှင်ဘက်ကအလုပ်သမားဘက်ကလိုင်းနာမှုကအတော်လေးကိုလျော့ရဲလာတဲ့အခြေအနေအထားဖြစ်ပါတယ်ရှင့်။ဟုတ်ကဲ့အခုထပ်ထုတ်လိုက်တဲ့ဒီညွှန်ကြားချက်အသေးအရာပေါ့နော်ကိုဝင်ဆောင်အမျိုးသမီးတွေနောက်ပြီးတော့တက်ကြီးရွယ်ဦးတွေအတွက်လုပ်ငန်းရှင်ဘက်ကတော့ပြင်ဆင်ဆောင်ရွက်မှုအပိုင်းတွေလည်းပါလာပြီဆိုတော့ဒါရီရောဘယ်လိုမျိုးပြင်ဆင်ဆောင်ရွက်ထားတာရောရှိတယ်လဲရှင့်ဟုတ်ကဲ့လုပ်ငန်းတွေပေါ့နော်ဆက်ရုံအလုပ်ရုံလုပ်ငန်းတွေမှာတော့ကိုဝင်ဆောင်မိခင်တွေနဲ့ပတ်သက်ပြီးတော့ဒါချူးချူးခြားခြားပြင်ဆင်ထားတဲ့အပိုင်းတွေတော့မရှိဘူးပေါ့နော်တချို့လုံသမအရန်ကြီးရဲ့လုပ်ငန်းတွေဆိုရင်ဒါကျန်းမာရေးဟိုဒီဆောက်ရှောက်တဲ့ nest မတွေနဲ့ဆေးပေးကနေထားဆီးထားတဲ့ဟာမျိုးတွေတော့တချို့ရှိတယ်ဒါပေမဲ့အများစုကတော့ဒါမျိုးတွေမရှိတာတွေများပါတယ်အဲ့တော့ပေါ့နော်ဒီကိုဝင်ဆောင်မိခင်တွေနဲ့ပတ်သက်ပြီးတော့ဒီလူမှုဖွံ့ဖြိုးဝင်ထားတဲ့အလုပ်သမားဖြစ်မယ်ဆိုရင်တော့ဒါလူမှုဖွံ့ဖြိုးအကျိုးခံစားခွင့်နဲ့ပဲဆက်ပြီးတော့တွားနေတဲ့အနေအထားမျိုးတွေဖြစ်ပါတယ်အဲ့တော့ကိုဝင်ဆောင်မိခင်တွေကပေါ့နော်ဒီလုပ်ငန်းရှင်ဘက်ကဒါလူမှုဖွံ့ဖြိုးဝင်ထားပေးမယ်ဆိုရင်ဒီမိဖွားခွင့်ကာလမှာစုစုပေါင်းပေါ့3လခွဲ14ပတ်လောက်အထိကိုဒါမိဖွားခွင့်ရရှိမှာဖြစ်ပြီးတော့ဒီလောက်ခလာစာရဲ့80ရာခိုင်နှုန်းကိုလည်းလူမှုဖွံ့ဖြိုးရေးအဖွဲ့ရှိကနေဒါအကျိုးခံစားခွင့်ရရှိမှာဖြစ်ပါတယ်အဲ့လိုပဲပေါ့နော်အသက်50နဲ့အထက်ဝန်ထမ်းတွေသူတို့ဆိုရင်လည်းဒါလူမှုဖွံ့ဖြိုးရေးဝင်ထားတယ်ဆိုရင်တော့သူတို့ဒီလည်းကျန်းမာရေးစေကူတာခွင့်တွေရမယ်စေဝစီပြန်ထုတ်မှုတွေရမယ်ပြီးတော့ခွင့်နဲ့ငွေကြေးအကျိုးခံစားခွင့်တွေရရှိမှာဖြစ်ပါတယ်ဒီလိုအပိုင်းတွေဆောင်ရွက်ထားတဲ့အနေအထားမျိုးပါအကယ်၍လူမှုဖွံ့ဖြိုးရေးအဖွဲ့မဝင်ထားတဲ့အလုပ်သမားဆိုရင်တော့ဒီလိုအကျိုးခံစားခွင့်တွေရရှိမှာမဟုတ်တယ်လို့ဒီပေါ်တော့ဆက်ယုံဘက်ကလည်းဒီလိုအကျိုးခံစားခွင့်တွေကိုပေးတယ်ဆိုတဲ့ဟာမျိုးကတော့လက်ရှိမြေပြင်မှာတွေ့ရတာအင်မတန်နေပါရဲ့ရှင့်။ဟုတ်ကဲ့ပါ
လက်ရှိမှာရောဒီမလိုက်နိုင်တဲ့သူတွေကိုအေးအေးယူဆောင်ရွက်မှုအပိုင်းမှာရောဘယ်လိုမျိုးရှိလဲ။ဟုတ်ကဲ့အေးအေးယူဆောင်ရွက်မှုအပိုင်းအရဆိုရင်တော့ရန်ကုန်တိုင်းဒေသကြီးမှာဆိုရင်ဒါဆက်ယုံအလုတ်ယုံဆိုင်အလုတ်ထဏနာပေါင်း 18,000 ကျော်လောက်ရှိပါတယ်။စုစုပေါင်းအလုတ်သမား 9,000 ကျော်လောက်မီတင်းလုပ်ကိုင်နေတာဖြစ်ပါတယ်ရှင်။ဒီ COVID-19 ကာလမှာဆိုရင်ဆက်ယုံအလုတ်ယုံတွေအကုန်လုံးကိုပေါ့နော်ဒီကျန်းမာရေးနဲ့အကစားဝင်ကြီးဌာနအလုတ်ယုံလို့ဒီမှာဥပဒေရေးဆက်စည်ဦးစီးဌာနလူမှုဖူလုံရေးအဖွဲ့သက်ဆိုင်ရာထွေအုပ်တွေညွန့်နယ်အလိုက်ရှိရထွေအုပ်တွေထွတ်တော်ကိုယ်စားလှယ်ပေါ့နော်ဒီလိုပူးပေါင်းအဖွဲ့တွေနဲ့ဆက်ယုံအလုတ်ယုံတွေဆက်စည်ပြီးမှကျန်းမာရေးပိုင်းဆိုင်ရာဆက်စည်ပြီးမှဖွင့်ဝင်ပြုတဲ့အနေအထားဖြစ်ပါတယ်။ဒါပေမဲ့ပေါ့နော်ဒီဖွင့်ဝင်ပြုတဲ့ပိုင်းရဲ့စစ်စင်းနေစေကာလတွေမှာတော့ဒီကျမ်းမာရေးပိုင်းဆိုင်ရာအပြည့်အဝလုံဆောင်မှုတွေတော့တွေ့ရတယ်။အခုလက်ရှိနောက်ပိုင်းကာလတွေမှာတော့ဒါစက်ုံပိုင်းကလည်းလျော်ရဲလာမှုအပိုင်းတွေအများကြီးရှိလို့အလုံသမားတွေအလုံသမားတတ်မှတ်ခါတွေကတိုင်ကြားမှုတွေလည်းတော်များများရှိရလို့သိရပါတယ်။ဒါပေမဲ့အရေးယူမှုအပိုင်းကတော့လက်ရှိအချိန်ဒီလုံးဝမရှိသေးဘူးလို့သိရပါတယ်။အဲဒီလိုမျိုးတိုင်ကြားလာခဲ့တယ်ဆိုရင်တော့တို့ကလိုအပ်ချက်တွေကိုပေါ့နော်ထပ်မံပြီးတော့ဖြည့်တင်းပြီးတော့လုပ်ငန်းပြန်လည်လက်ပတ်ခွင့်ပြုနေတဲ့အနေအထားမျိုးပဲဖြစ်ပါတယ်။စက်ုံဒီကျမ်းမာရေးပေါ့နော်ဒီထုတ်ပြန်တဲ့ထုတ်ပြန်ချက်တွေအတိုင်းညီညွတ်မှာဆက်ယုံဖွင့်ရမယ်ဆိုရင်ဒါအလုံးလက်မဲ့ပုံများလာနိုင်ခြင်းရှိတဲ့အနေအထားမို့လို့ဒီဆက်ယုံတွေပိတ်ဖို့အထီးတော့အရေးယူနိုင်ခြင်းမရှိဘူးလို့သိရပါတယ်ရှင်။ဟုတ်ကဲ့ပါအခုလိုပြောကြားပေးတဲ့ကျေးဇူးများတဲ့တင်ပါတယ်ရှင်။ဒါကတော့ COVID-19 ကာကွယ်ထိန်းချုပ်ရေးကာလမှာဆက်ယုံအလုံးယုံတွေလိုက်နိုင်ရမယ့်စည်းကမ်းအသစ်တွေကိုကျန်းမာရေးနဲ့အားကစားဝင်ကြီးဌာနကထပ်မံထုတ်ပြန်လိုက်တာနဲ့ပတ်သက်လို့သတင်းတောက်စာကြီးကိုမေးမြန်းခဲ့တာပါ။ဆက်လက်ပြီးသတင်းတွေကိုတင်ဆက်ပေးအောင်ပါရှင်။